အခုခေတ်စားနေတဲ့ဒီလိုမျိုးဓာတ်ပုံလုပ်တဲ့နည်းလေးကိုပြပြပေးပါမယ်ဒီဓာတ်ပုံတွေကလူကိုယ်တိုင်လုပ်တာမဟုတ်ပါဘူး AI နဲ့လုပ်ထားတာပါဒါတွေကိုမိတ်ဆွေတို့ကိုယ်တိုင်လွယ်လွယ်ကူကူလိုက်လို့ရပါတယ်ဆိုတော့ဒီနေ့ဗီဒီယိုမှာ Microsoft Bing AI အကြောင်းကိုပြပြပေးပါမယ်ကျွန်တော်တို့တွေအဲ့လိုမျိုးဓာတ်ပုံလေးတွေလုပ်နိုင်ဖို့ဆိုရင်တော့ Microsoft Bing AI ကိုအသုံးပြုသွားမှာဖြစ်ပါတယ်ဆိုတော့အဲ့လို application လေးကိုကျွန်တော် Play Store ကနေသွားပြီး download ဆွဲလို့ရပါတယ် Play Store ကိုသွားလိုက်ပါပြီးရင်တော့ Bing လို့ပဲရိုက်ရှာလိုက်ပါဒါဆိုရင်ထိတ်ဆုံးမှာတွေ့တဲ့ဒီ app လေးပေါ့နော်ဒီ app စာလေးကိုဝင်ပြီးတော့ download လေးဆွဲပေးလိုက်ပါပြီးရင် install လေးတင်ပေးလိုက်ပါဒါဆိုရင်ဒီ app လေးရောက်လာပြီဖြစ်ပါတယ်ဒီ app လေးတွေကိုတစ်ချက်ဝင်လိုက်ပါဝင်ပြီးချင်းမှာကျွန်တော်ဒီလိုမျိုးတွေ့ရင် allow ပဲနှိပ်ပေးလိုက်ပါပြီးရင် continue လေးနှိပ်ပေးပါဒါဆိုရင်ကျွန်တော်တို့တွေနဲ့ဒီ app ကိုစပြီးသုံးလို့ရပါပြီအရင်ဆုံးသူကဒီလိုလေးတွေဝင်သွားတာဖြစ်ပါတယ်ဒီထဲကိုဝင်သွားရင်ကျွန်တော်ဘာမှနှိပ်စရာမလိုဘူးဒါလေးပဲ one using this app ပဲနှိပ်ပြီးတော့တစ်ချက်ပြန်ထွက်လို့ရပါတယ်ဒီကနေထွက်လိုက်ပါဒီ app က Microsoft AI ဖြစ်တဲ့အတွက်ကျွန်တော်တို့က Microsoft account တော့ဖွင့်အောင်မှာဖြစ်ပါတယ် Microsoft account ဖွင့်ဖို့အတွက်ကကျွန်တော်တို့ဒီ app လေးဒီအောက်မှာပေါ့နော် app ကိုသွားလို့လည်းရတယ်အဲ့ဒီမှာဒီအပေါ်မှာပေါ့ဒီဒေဥစာလေးနှိပ်လည်းရပါတယ်တကယ်လို့အဲ့ဒါမနှိပ်ချင်ဘူးဆိုလည်းဒေဥစာလေးသွားနှိပ်လိုက်လည်းရပါတယ်နှိပ်ပြီးတော့ Tab to sign in လေးနှိပ်မယ်ဒါဆိုရင်ကျွန်တော်ဒီ Microsoft account ကိုsign in လေးနှိပ်ရအောင်မှာဖြစ်ပါတယ်ဒါလေးကို sign in လေးနှိပ်လိုက်ပါဒီနေရာမှာကိုက Microsoft account စကြရရှိတယ်ဆိုရင်တော့ Microsoft account ရှိပြီးသား email ကိုရေးပြီးတော့ next နှိပ်ပြီး password လေးရိုက်ထည့်ပြီးရပါပြီတကယ်လို့အဲ့လိုမဟုတ်ဘူးဆိုရင်ကိုမှလည်း account မရှိသေးဘူးဆိုရင်တော့ create one ဆိုတဲ့ဟာလေးနှိပ်ပြီးတော့ account ဖောက်ရအောင်မှာဖြစ်ပါတယ်ကျွန်တော်တော့ account လေးတစ်ချက်ဖောက်ပြလိုက်ပါမယ် create one ကိုနှိပ်လိုက်ပါဒီနေရာလေးရောက်လာပြီဆိုရင်တော့ကို့မှာရှိတဲ့ Gmail account တစ်ခေါက်ရဲ့မှာလိပ်စာလေးထည့်ပေးလိုက်ပါကျွန်တော်ရဲ့မှာ Gmail လေးတစ်ခုထည့်ပေးလိုက်ပါမယ်ပြီးရင်တော့ next ကိုနှိပ်ပါမယ်ဒါပြီးရင်တော့ password လေးရေးပေးရမှာဖြစ်ပါတယ် password လေးရေးပေးလိုက်ပါဒါကတော့ကိုကြိုက်တဲ့ password ကိုရိုက်ထည့်လို့ရပါတယ်ဒီ password လေးကိုမမေ့စေပါနဲ့ပြီးရင်တော့ next ကိုနှိပ်ပါဒါပြီးရင်ကိုထားကျင်တဲ့နာမည်လေးရေးပါကျွန်တော်ရဲ့နာမည်ရှေ့ပဲရေးလိုက်မယ်ကြည်စိုးလို့ပဲရေးလိုက်ပါမယ်ပြီးရင် next ကိုနှိပ်ပါမယ်ဒါပြီးရင်ကျွန်တော်တို့ရဲ့မှာဒီ birthday ကိုရေးပါမယ်ဒီ birthday ရေးတဲ့နေရာမှာ session နှစ်ပြည့်အောင်ရေးထည့်လိုက်ပါဒါပြီးရင်တော့ next ကိုနှိပ်ပါမယ်ဒီနေရာမှာကျွန်တော်တို့ရဲ့မှာ Gmail address စီကိုကုတ်နံပါတ်လေးပို့ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့မှာ Gmail app တွေကိုတစ်ချက်ဝင်ပါမယ်ကျွန်တော်တို့ Gmail တွေကိုပေါ့နော်ဒီ Gmail app တွေကိုတစ်ချက်ဝင်လိုက်ပါအဲ့ဒီ Gmail တွေကကိုခုနထည့်လိုက်တဲ့ Gmail စီကိုသူက email လေးပို့ပေးလိုက်ပါတယ်ဒီမှာပေါ့နော် Microsoft account team ဆိုပြီးတော့ရှီတာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ security code ဆိုပြီးတော့ဒီဥစ္စာလေးပေါ့နော်311283ပေါ့နော်3.1283ပါအဲ့လေးကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ next ကိုနှိပ်ပါမယ်ဒါပြီးရင်ဒီလိုမျိုးပတ်စဲပေါ့နော်သူက robot လာပါလားသူကမေးတယ်ပေါ့အဲ့ဒါကို next ကိုပဲနှိပ်ပါဒီလိုမျိုးလေးပါဒါလေးကိုကျွန်တော်တစ်ချက်ဆွဲပေးရမှာဖြစ်ပါတယ်ဒီမြလေးပေါ့နော်သူဒီလက်ချောင်းလေးပေါ့နော်ဒီလက်ချောင်းလေးကအခုဆိုဒီဘက်ကို point လေးမြားပြီးပြထားရပေါ့အောက်တဲ့တယ်လည်းမဟုတ်ဘူးဒီဘက်ဘေးလေးတစ်စောင်းလေးပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ကဒီဘက်က object ကobject ရဲ့မှာကျွန်တော် direction ကိုလည်းကျွန်တော်တို့ကဒီလိုမျိုး direction ကနေပြီးတော့ဒီလိုမျိုး direction လေးဖြစ်သွားအောင်ပြောင်းပေးရမယ်ပေါ့ဆိုတော့ဒါလေးတွေကိုကျွန်တော်ရွှေ့ပေးရမယ်ဒီဘက်လေးမှာမြားလေးတွေပါတယ်ပေါ့နော်တစ်ချက်ဒီလိုမျိုးဟုတ်လားမဟုတ်သေးဘူးပေါ့ဒါဆိုရင်အဲ့လို direction ကအဲ့လိုလေးဖြစ်သွားပြီမှန်သွားပြီပေါ့နော်ပြီးရင် submit key ကိုနှိပ်ပါနောက်တစ်ခုကျတော့လေဒီလိုပဲဒီကောအခုဆိုဒီလိုမျိုး direction ပြခိုင်းတာဒီ direction ပြခိုင်းနေပေါ့နော်အဲ့ဒါကျွန်တော်ဒီလိုမျိုးလေးလုပ်ကြည့်လိုက်မယ်ဒါဆိုရင် direction လေးကမှန်သွားပါပြီပြီးရင် submit လေးနှိပ်ပါမယ်ပြီးရင်ဒီ direction ကဒီတစ်ခုကိုပြရတယ်ဆိုတော့ကျွန်တော်ဒီလိုမျိုးပြပေးလိုက်မယ် okay submit လေးနှိပ်မယ်ငါးခုလောက်ပြီးသွားရင် verification complete ဆိုပြီးဖြစ်သွားပါပြီ okay ဒါဆိုရင်တော့သူ့ရဲ့သူ auto လေးထွက်သွားတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာကျွန်တော်ခုနကတော့ထည့်ခဲ့တဲ့ Gmail လိပ်စာနဲ့ကျွန်တော် Gmail account လေးဝင်သွားပြီပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အသုံးပြုလို့ရပါပြီဒါဆိုရင်ကျွန်တော် account login ဝင်ပြီးသွားပါပြီဒါဆိုကျွန်တော်တို့ကဘယ်နားမှာသွားပြီးတော့ဓာတ်ပုံတွေသွားပြင်ရမှာလဲဆိုရင်တော့ဒီ app လေးမှာအောက်လေးမှာပေါ့နော် app ဆိုတာလေးကိုရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်ဒီမှာ image creator ပေါ့နော် image creator ဆိုတဲ့ဟာလေးရှိတယ်ဒါလေးပေါ့ဒီဥစ္စာလေးကိုနှိပ်လိုက်ပါokay ဒီနေရာလေးမှာဆိုရင်ကျွန်တော်တို့ကကိုထုတ်ချင်တဲ့ဓာတ်ပုံတွေကိုဒီကနေ print တွေရိုက်ထည့်ပြီးတော့ထုတ်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ထားပါတော့ a girl ပေါ့နော် a girl dancing အဲ့လိုမျိုးလေးကျွန်တော် join and creating ခုနနှိပ်လိုက်တယ်နော်နှိပ်လိုက်ပါ okay ဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံလေးတွေရလာပြီပဲဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ရှေ့တုန်းက AI software တွေအသုံးပြုခဲ့တယ်လို့ပဲဒီလိုမျိုးလေးပဲစာရီရိုက်ထည့်မယ် create နှိပ်ပါမယ်တခါ create လုပ်ရင်ကျွန်တော်ဒီမှာ token လေးတွေ15ခုကုန်သွားမယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်လာပြီးထည့်ပါမယ်ဆိုတော့ဒီနေရာမှာမိတ်ဆွေတို့ကျွန်တော်ခုနကပြထားတဲ့ဓာတ်ပုံတိုင်းရဖို့ဆိုရင်တော့ကျွန်တော်တို့ကကျွန်တော်ခုပြသလို print လေးရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒီ print လေးကိုတော့မိတ်ဆွေတို့လည်းအဆင်ပြေသွားအောင်ကျွန်တော်က comment မှာကျွန်တော်ရေးပေးထားမယ်မိတ်ဆွေတို့ဝင်ပြီးပြင်လို့ရမယ့်နေရာလေးတွေကျွန်တော်လိုက်ပြပေးပါမယ် print ကဘယ်လိုရိုက်ထည့်ရမလဲဆိုရင်ဒီလိုမျိုးလေးပဲရိုက်ထည့်ရမှာဖြစ်ပါတယ်သုံးပိုင်းပဲပါမယ်ပေါ့ပထမတစ်ပိုင်းကကြတော့ကျွန်တော်တို့ကိုယ့်ရဲ့မှာ character ရှိမယ် character ကိုမှကျွန်တော်တို့ဘယ်နောက်က logo ထည့်မှာလား Facebook ပေါ်မှာထိုင်မှာလားမထိုင်ဘူးလားဆိုတော့အရင်ဆုံး
ပြပြောမယ်ပေါ့နော် print ရေးမယ်ပြီးရင်နောက်တစ်ခုက set ပြီးရေးမှာကကျွန်တော်တို့ရဲ့မှာ character ရဲ့မှာကျွန်တော်တို့ဒီဘာဝတ်စားဝတ်ထားမလဲဆိုတာလေးထပ်ရေးမယ်နောက်တစ်ခုကကျွန်တော်တို့ကိုယ့်ရဲ့မှာ profile မှာဘယ်လိုနာမည်ထည့်မလဲဆိုတာကိုရေးမယ်ပေါ့ဒါလေးပါပဲเนาะအဲ့လေးကိုကျွန်တော်လောလောဆယ်ကျွန်တော်ဒါလေးအကုန်လုံးကိုကျွန်တော်copy ကူးသွားလိုက်မယ်เนาะ copy ကူးသွားလိုက်မယ် copy ကူးပြီးကျွန်တော် copy ပဲနှိပ်သွားလိုက်မယ်เนาะဒါဒီ print ကိုကျွန်တော်ကမိတ်ဆွေတို့လည်းအသုံးပြုလို့လွယ်အောင်ကျွန်တော် comment လေးမှာရေးပေးထားပါမယ်ဆိုတော့ဒီတိုင်းပဲပြန်သွားလိုက်မယ်ပြီးဒီနားလေးမှာကျွန်တော်လက်လေးနဲ့ကြာဖိပြီးတော့ PSD ပေးပေးရိုက်ထည့်လိုက်ပါမယ်ကျွန်တော် character city 𝗣𝗶𝗀𝗧 on ဆိုတော့ character ဆိုတဲ့ဟာလေးကိုကျွန်တော်ကဖြတ်လိုက်မယ်ဗျာเนาะ character ဆိုတာကျွန်တော်တို့ကိုသွားကျင်တဲ့ character ယောက်ျားလေးလားမိန်းကလေးလားပေါ့เนาะ a boy ပေါ့เนาะ teenage boy ပေါ့ teenage boy ပေါ့